ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့အခြေဆိုင်အာနာသိန်းစိုးစုရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကိုဒီနေ့ဩဂုတ်3ရက်မှာအပြီးသက်သိမ်းပိုက်ရရှိပြီဖြစ်ကြောင်းကိုကန်တက်မတော် MMDA ကသတင်းထုတ်ပြန်ပါတယ်။ MMDJB ရဲ့မှန်ကန်တဲ့ဦးဆောင်မှုနဲ့ရှေ့တန်းတပ်သားတွေအားလုံးဟာသွေးတက်တန်ယိုတိုက်ပွဲတွေနဲ့အတူ2024ဩဂုတ်3ရက်နေ့လယ် 12:20 မိနစ်မှာ MMDA တပ်ဟာမင်းအောင်လိုင်းရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုအပြည့်အဝသိမ်းပိုက်နိုင်ခဲ့ပြီးကြံနေတဲ့ရန်သူတပ်တွေကိုချေမုန်းခဲ့ပြီး MMDA တပ်ဟာ၎င်းတို့ရဲ့စစ်စင်ရေးမှာပြီးပြည့်စုံတဲ့အောင်ပွဲရရှိခဲ့တယ်လို့ MMDA ကဖော်ပြပါဗျ။ရမခကို MMDA ဦးဆောင်တဲ့ဒေါ်လာရင်တက်တွေကသိမ်းပိုက်နိုင်မှုဟာတစ်တုံညာနှစ်ခုစစ်စင်ရေးအတွင်းအမြင့်ဆုံးအောင်မြင်မှုဖြစ်သလိုနှွေဦးဒေါ်လာရင်ကာလ3နှစ်ကျော်အတွင်းအကြီးမားဆုံးအောင်ပွဲလည်းဖြစ်ပါတယ်။2023အောက်တိုဘာမှာစတင်တဲ့ကိုကန်တက်မတော် MMDA တန်းတက်မတော် TN အနေနဲ့အာရခတက်တော် AA တို့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးအတွင်းမြို့ရွာနဲ့စစ်ကမ်းရာထောင်ကြီးတင်ထားနိုင်ပေမဲ့တိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်နိုင်မှုဟာပထမဆုံးဖြစ်ပါတယ်။အာနာသိန်းစုပ်စုလက်အောက်မှာတိုင်းစစ်ဌာနချုပ်14ခုရှိပါတယ်။ရမခန့်နဲ့လာရှိုးမြို့ကိုသိမ်းပိုက်နိုင်ဖို့ MMDA ဦးဆောင်တဲ့ဗမာပြည်သူ့လက်မှတ်ရေးတပ်တော် PBLA ပြည်သူ့ကာကွယ်ရေးလက်မှတ်ရေးတပ်မတော် PLA တပ်မဟာ611တို့ကပူးပေါင်းကဇူလိုင်3ရက်ကစတင်ထိုးစစ်ဆင်ခဲ့ပြီးတစ်လအကြာဩဂုတ်3ရက်မှာအပြီးသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။မိုးရွာရေကြီးမြေပြိုရာတွေကြောင့်မြေမြုံမိုင်းတွေဟာနေရာရွေရှားနေပါတယ်။တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအန္တရာယ်ကိုအထူးသတိပြုပါ။တန်တရာပြက်ပွဲပစ္စည်းတွေကိုတိတိကျကျတွေ့တာပြစ်ပေါက်တာမပြုတ်ပါနဲ့